ဆေးဆွဲရလက်ထဲဥပိုင်ကော်မတီကတင်ယူခဲ့ပြီးဟိုတယ်လုပ်ငန်းရှင်တွေတစ်ဆင့်ပြန်လဲရယူလုပ်ကင်နေတယ်။ဝေဆောင်ဟိုတယ်ဆုံးမြေကြီးက3000ကျော်ကိုရွေးချင်းပြန်လဲပြီးဆောင်သွားတော့မှာဖြစ်ပါတယ်။မလာချောင်းရနေကအေရဗီတိုင်းနေသားကြီးဆိုးရွားဖွဲ့ရုံမှာပြုလုပ်တဲ့အစည်းအဝေးမှာဝေဆောင်ဒေသကတင်းစီကံမြေနေရာတွေအတွက်ရွေးချေကိုတွက်ချက်ပြီးအမြန်ဆုံးပြေဆောင်မှုအေရဗီတိုင်းနေသ
ီးရဲ့အကျိုးစီးပွားကိုဒီရင်းနှီးမြှုပ်နှံတဲ့လူတွေရဲ့အကျိုးစီးပွားကိုလူ့ပိုင်ရှင်တွေလက်နာမှုကိုအလုံးပြည့်ပြည့်သွားနိုင်ဒီသာရှိတယ်ဒီလိုကျွန်တော်တို့ဒီနေ့တွေ့ဆုံပွဲမှာအဲဒီဟိုတယ်လုံမရှင်တွေနဲ့တိုင်းဒေသကြီးအစိုးရတွေ့ဆုံပွဲမှာဘုံကြီးရုပ်ကိုယ်တိုင်ကနေပြီးတော့ဒီနေရာပြဿနာများကိုဒီမျိုးစစ်ကော်ပဏီကိုတိုင်ကြားထားတဲ့ပြဿနာများကိုအမြင့်ဆုံးရှိရှိပြီးတော့ဒီရင်းနှီးမြှုပ်နှံမှုများဆက်လက်ပြီးတော့အစဉ်ပြေပြေရင်းနှီးမြှုပ်နှံမှုရရှိအောင်ရင်းနှီးမြှုပ်နှံကိုရရှိအောင်အဲဒီသာရင်းဆိုးရအနေနဲ့ဥပဒေလုံထုံးလုံးကြီးများအပြင်ညှိနှိုင်းမှုများလည်းပါပေါင်းဆက်ပြီးတော့ဖြည့်ရှင်းပေးတော့ပါမယ်လို့အကြောင်းပြန်ပါတယ်ဝေဆောင်ကန်းကြီးဟာ2000ခုနှစ်ကကန်းကြီးမှာရှိတဲ့ကျေးရွာ900ကမြေနေရာတွေကိုသိမ်းဆည်းပြီးကန်းကြီးဖြစ်ပေါ်ဆောင်ခဲ့တာဖြစ်ပါတယ်အဲ့ဒီအတွက်ဒေသခံ250နီးပါးကရေအားရေးဖြည့်ရှင်းပေးဖို့တိုင်းဒေသကြီးအစိုးရကိုတရားဝင်တင်ပြတိုင်တန်းထားတဲ့အပေါ်မှာဆိုရအဖွဲ့ကဒေသခံတွေကိုမြေအားရောကြီးပေးဖို့ညွှန်ကြားခဲ့တာပါ248ဦးရဲ့ကိုစားကျွန်တော်ကောင်းဆောင်တရားအနေနဲ့ပြောရမယ်ဆိုကျွန်တော်တို့ကောင်းဆောင်တွေကို248ဦးရဲ့ကိုစား18ဦးခန့်အပ်ထားပါတယ်ခန့်အပ်ထားတဲ့18ဦးကိုစားကို18ဦးမှာကျွန်တော်တဦးအပါအဝင်ဖြစ်ပါတယ်248ဦးရဲ့အဲ့ဒီဘုအုပ်စုလဲအုပ်စုလဲဖွဲ့ပြီးတော့တဦးဟို18ဦးကိုခန့်အပ်ထားတဲ့ဟာမှာကျွန်တော်တို့တာဝန်ဟိုပေးအပ်ထားတာလည်းရှိပါတယ်ဟိုတဦးချင်းဟိုဟိုတယ်တစ်ခုချင်းတစ်ခုချင်းရဲ့အဲ area တွေကိုလည်းဆိုတဦးချင်းရဲ့ area တွေကိုလည်းဆိုခွေးစိတ်စိတ်ပြထားတာလည်းဆိုရှိနေပါတယ်အဲ့ဒီအပေါ်မှာကျွန်တော်တို့ရဲ့ဥဆောင်မှုကိုနောက်ကနေပြီးတော့ကျင်းပပါတယ်လုပ်ငန်းအပေါ်မှာလိုက်ပါမယ်ဆိုပြီးတော့သူတို့အားလည်းဆိုကျင်းတဲ့ကြောင့်လက်မှတ်တွေလည်းအကုန်ထိုးပြီးပါပြီလက်ရှိအချိန်မှာဝေဆောင်ကမ်းခြေမှာရှိတဲ့ဟိုတယ်24လုံးကိုမြေအားအငင်းပွားမှုကိစ္စတွေဖြစ်ချင်းချင်းမပြုခင်အစာဦးသည်တွေထပ်မံမဆောက်လုပ်ဖို့ ARD တိုင်းဒေသကြီးအစိုးရအဖွဲ့ကတရားဝင်စာထုတ်ပြန်တားမြစ်ထားပါတယ်ခင်ဗျာ